ိရှင်များအားလုံးမင်္ဂလာပါ။ဘုရားကျောင်းနဲ့ပညာမနုဒိသာပြောဆိုပါရယ်။ဒီနေ့ညနေနောက်ဝေပြည့်နေတာကတော့အတူတူဖိုတိုရှိုးစီစီနဲ့အဲဒီလိုမျိုးတက်ပြီးတော့ကျွန်တော်ကအေပိုဆိုင်တက်ပေါ်တယ်။ဒီနေ့ကျွန်တော်ကဒီတက်ပုံကိုပြန်ပေးမှာဖြစ်ပါရယ်။ဒီလိုမျိုးပုံတော့ကျွန်တော်တို့အလက်ခံရဲ့ဆင်မှာအဲ့လိုဒီဖုန်းကဒီဖုန်းကတို့ချင်းဖုန်းနဲ့ရိုက်ပြီးတော့ပေးလာတာ resolution ကိုချင်းဘယ်လောက်ရှိတယ်လို့ကျွန်တော်အီးမေးလ်ထဲမှာကျွန်တော်ဝင်နေတယ်တို့ resolution မှာခဏစမ်းနေပြီရှိဟုတ်ပြီဒါလို့ချင်းဒီဖုန်းကကျွန်တော်ကဒီလိုဖုန်းလာလာပါပါလေးတူချင်းလာအောင်ကျွန်တော်ဘလို့ပြပြမယ်ဆိုတာတော့ဒီ video ပေါ်မှာကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ပြီဒီလိုမျိုးပုံပြမယ်ဆိုတော့ရှိရအရင်ဆုံးအနေနဲ့ကျွန်တော်ကမလုပ်ရမလဲဆိုတော့ရှိပုံတွေပေါ့ဖြတ်ပေးရအဲကိုလိုရှင်တဲ့စိတ်ပမာဏကိုအဲကျွန်တော်ဖြတ်ပေးရမယ်ကျွန်တော်ကတော့ A4 size တက်မှာဖြစ်တဲ့အတွက်နဲ့ဒီညမှာ prototype ကိုကျွန်တော်အလုပ်ပြပါအဲဒီ2အထုံးထုံးနဲ့တော့လည်းကျွန်တော် YouTube channel မှာအများကြီးမျှဝေပေးတော့ပါတယ်ဟုတ်ပြီဒါလို့ရှိရင်ကျွန်တော် prototype ကိုယူမယ်ဒီယူလိုက်တဲ့အချိန်မှာအပေါ်မှာကျွန်တော်ပို့တယ်ဒီကကြလို့ဒီညမှာတဖို့ဟိုရေဆုံးနေတဲ့ကျွန်တော်ရေးပေးရမယ်။အဲရေးပြမှကျွန်တော်ဒီညမှာဒီဘက်ပေါ်လာတဲ့ဥပမာလေးလေးမှအဲကြလမှာဒီမှာ A4 စိတ်ကိုကျွန်တော်ကအရောမှာဒီလိုအရှင်းမှာလို့ရှိရင် A4 စိတ်ကစိတ်တဒသမ6.3ရှိတယ်။အဲဒီလိုတောင်းလဲမှာလို့ရှိရင်စိတ်တဒသမ6.6ရှိတယ်။ဟုတ်ပြီဒါလို့ရှိရင်ဒီလိုမျိုးကျွန်တော်ကဒီဝိုင်းနဲ့ဟိတ်မှာကျွန်တော်တို့တော့ငါပြေးဆုံးတော့မှာဝင်နေမှာမလို့ဒါကတော့ဒီလိုရှာဖို့ကောင်းတာတော့ရတယ်။အခုဒီလိုရတာပြီဆိုလို့ရှိရင်တက်ပုံပေါ်ကျွန်တော်ဖြတ်ပြည့်ရှိမှာ။အဲဒီလိုမျိုးဖြစ်နေတယ်။ဒီလိုဖြစ်နေဆိုတော့ဒီလိုမျိုးဖြတ်ရလို့ရှိရင်ကောင်းနေပါရဲ့ပုံတော့မရပါဘူး။ဘုဒ္ဓလိုရဲ့ဒီပုံပေါ်အဲကျွန်တော်လုံချောင်းလို့ရှိတယ်။ပို့ပြီးတော့ကျွန်တော်ဖြတ်တော့ပြည့်တယ်။အဲဒီမှာဒီတက်ပုံပေါ်ရဲ့နောက်မှာကျွန်တော်ပြောတော့မယ်။ဒီနေရာမှာကျွန်တော်ကဒီပစိုးတွေကိုလည်းကျွန်တော်ကြည့်ပြရမယ်။နောက်ပြီးတော့ခန္ဓာဘဝတို့ချင်းချမ်းပဲပါတယ်ဒီမှာတော့ကျွန်တော်အကုန်လုံးကြည့်ကောကျွန်တော်ပြည့်စုံပြရမယ်။ဟောဒီဒါလို့ရှိရဲ့ဒီတော့ဒီဘုံဘောရေဆုံးနေတဲ့ကျွန်တော်ဒီအနေဒီဒီမှာတော့ပြတော့ကျွန်တော်ပြန်အပြားလေးပြီးလို့ရှိရဲ့ဒီလိုမျိုးတက်ဖို့ရလို့ဒီဒီကကြာလို့ရှိရဲ့ဒီတက်ဖို့ဘောဒီဘုံဘောနေပြတော့ကျွန်တော်လေးလက်မှာအဲကျွန်တော်ပြန်အေးဘိုးဆိုင်ကျွန်တော်ပြန်လိုက်အကြရည်ရဲ့ရှိမှတင်တော့အိမ်ဘက်ကိုတော့လေအိမ်ဘက်ကနေပြီးတော့အရင်ဆုံးအနေနဲ့ကျွန်တော်ကြည့်ရမှာကနေပြီးတော့ပြီးတော့အဲဒီပုံတော့ကျွန်တော်ကြည့်တယ်အဲလက်ပုံတော့ကျွန်တော်ကြည့်တယ်အလက်ပုံကကျွန်တော်ကြည့်တော့ပြီးတော့အဲတော့ဒီလိုမျိုးရတာပြီးတော့ကြည့်အရင်ဆုံးအနေနဲ့အဲကျွန်တော်ဒီပုံတော့ပန်တူနဲ့ကျွန်တော်ပြပေးရမယ်ဟောပန်တူလေးမျိုးတော့ပန်တူကိုကျွန်တော်ဆွဲရမယ်အဲ့ဒီတော့ရန်စုံကျွန်တော်ကဒီမှာရောက်ကြောက်ပြီးတော့အဲ့ဒီရန်စုံမှာကျွန်တော်ပြန်တော့ဒါပြီးတော့ကျွန်တော်တို့မပါတဲ့အောင်လို့ကျွန်တော်ပြန်လို့ပေါ့ဒီမှာရတယ်အဲ့ဒီတော့ပါချလို့ရှိဒီတော့
ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပန်တူလုပ်ပြီးတော့ဒီလိုရှိရင်ဒီနေရာမှာလို့ရှိရင်ကျွန်တော်တို့ဒါရောက်ကြောက်ဖို့ဒီမှာလို့ရှိရင်ဒီလိုမျိုးကျွန်တော်တို့ pick up ပေးရမှာဒီလိုမျိုး pick up ပြီးဒီလိုရှိရင်ကျွန်တော်တို့ solution တွေပဲလုပ်နေပေါ့နောက်မှာကျွန်တော်တို့ setting မှာပြပါတယ်တော့ဒီလိုမျိုးဖြစ်နေပြီလို့ရှိရင်ဒီမှာရောက်ကြောက်ဖို့လေးမှာလို့ရှိရင်ဒီခန္ဓာကိုယ်ကနေတော့ web ပဲပါတယ်ဒီစကားမြင်တာလည်းဆိုချမ်းပဲပါတယ်ဒီကနော်ဘလို့လုပ်လဲအဲဒီကဒီကကအချမ်းကိုကျွန်တော်ဒီမှာရောက်ချက်ဖို့တော့အဲဆယ်လက်ရှင်ပြီးတော့ဒီကကအချမ်းကိုကျွန်တော်ကြည့်တော့ဘယ်မှပြန်လဲဒီလိုလောချမ်းပဲလဲခွေးပြီးတော့ကျွန်တော်ကဒီနေရာမှာ control G နဲ့ကိုယ်ပေါ်လဲကိုယ်ပေါ်လဲမျိုးဒီမှာတချမ်းရလာအဲ့ကကြာလို့ရှိ control D ကိုနေပြီးတော့မာရီကလေးနဲ့မဲ့ click correction နဲ့ကျွန်တော်ပြန်ပြီးတော့အဒီဘက်ဝတ်နေရှိကျွန်တော်လိုချင်တာကဒီနေရာမှာ noise ကိုဒီလိုလိုချင်တယ်။ဟောကြားလို့ရရမျိုးဆိုလို့ရရင်ကျွန်တော်အစ်ကိုပြောတယ်။ဒီနေရာမှာဒီနေရာမှာ
ဒါလိုကြီးရဲ့မျက်နှာတစ်ချမ်းတို့ကြည့်ရတော့ဒီဧကကြလို့ကြည့်ဒီအောက်ပါအောက်မှာရှိခဲ့တဲ့ခန္ဓာကိုအချမ်းကိုလည်းကျွန်တော်ဆေးအောင်ပဲပုံစံမျိုးတော့ဘုဒ္ဓဘာအဒီညာပါအဲဒီတေတူကိုကျွန်တော်တော့ယူမယ်တော့ယူပြီးတော့ကျွန်တော်ဒီရုပ်ပုံကိုအောက်ဘုံကိုကျွန်တော်ဆက်လက်ရှင်းပြရမယ်ဘုဒ္ဓဘာဒီအောက်ပါအချမ်းကိုလည်းယူမှာဖြစ်တဲ့နည်းဒီအောက်ပါနေရောအချမ်းကိုလည်းဝိုင်းပြီးတော့ဆွဲမယ်ဆွဲပြီးတော့ये जो है प्लैनेट जो कंट्रोल चेन है वो है अभी और ये नियम है जो मैं आपको बोल रहा हूं ऐसे ही है जो कंट्रोल टी में है मैं टी को ने भी रो टी नियम वाले तो ने भी रो के पॉलिसी में है मैं भी रो टी का टैप को जो ऑनलाइन है तो वो भी वो बात ही तो रो तो ले लो ये मैं जो वाले ना तो रो तो जो क्या वो
ောက်ပြီးဒီလိုမျိုးရလာတယ်ဒီဒီလေယာသုံးခုပေါ်တော့ကတ်ထရိုဒါဆိုရင်ရေပြီးတော့ကတ်ထရိုဂျီနဲ့ကျွန်တော်ပလုတ်ခွတ်ကြတယ်နောက်တစ်ခါကျွန်တော်ပြန်ပြန်ပြရလည်းဒီမှာဆိုရယ်အခုတော့ဒီမှာဒီပါဒရမန်နဲ့တင်ပေါ်တဲ့တိုင်းစင်ကြဘူးအဲခါကြလို့ဒီဒီဘောခန္ဓာဘောကျွန်တော်ကတချမ်းကျွန်တော်ကအရင်ဆုံးနေတယ်အဲဒီမှာဘာလို့ဒီလိုလုပ်လို့လဲကျွန်တော်ကတချမ်းဘောကျွန်တော်ကကျောင်းအချမ်းကိုပဲကျွန်တော်ကကျောင်းအချမ်းကိုလည်းတော့ဒါရောက်ပြီးတော့ကန်တော့အချင်းနဲ့ကျွန်တော်ကပေါ်လို့ပြီးတော့ကန်တော့ဒီလိုနဲ့ပြီးတော့အချင်းများမှာဒီအချင်းမာတဲ့ကလေးနဲ့ပြီးတော့ဒီခေါ်လေးနဲ့ကျွန်တော်ဆက်နေတယ်ဆက်ပြီးတော့ပြီးတော့ပေါ်ဆက်တာဒီလိုမျိုးရတော့တော့တော့
lo shi yin do ba di ma pi si pe ne ta ma lo shi de ku ni na the ni de pong cha lo na di ma lo shi Hello.
ဘုရားဆိုကြည့်ဒီကနှစ်ခုကိုကန်ထရိုးချီနဲ့ဒီလိုကလုပ်ပြတော်လည်းမယ်ဘုရားဆိုကြည့်ဒီကတော့အကျန်းလူလို့တင်နေအဲနောက်ဗီဒီယိုပြင်နေမှာကျွန်တော်ကဒီနောက်တန်ဘက်ကလုံးထည့်နေရဲ့နောက်ပြီးတော့အတော်ရောင်ရှိုးနေနေလေပေါ့ညဝပြေးတော့မှာဖြစ်ပါတယ်ဘုရားတော့ဒီဗီဒီယိုပဲပေါ့ဒီနောက်